Hi, alam mai mingla ba khmyar. Chuno Big Boss Reaction Channel ni chuzlai ba khmyar. Ku nya nei bai ma chuno tin sat pe chin ne de de ri ga ro di lu myet chaw pyo tha de la show myo ye a chin ni de bo no. Pi du di atan le de na naw ma phit ba no. Pi bi so yin no chuno lo quee si quee daw a season ma pyo tha de tadin paung song ko chuno jin ya phit ba no. Ya khai tadin a mya song ba ba no. Okay, chuno lo ko lu myet chaw ye review le de chat law taw chi la no. Pi bu lo pyo chin na ma yin ya.တကယ်ကကျွန်တော်တို့ live show အချင်းတွေကဘယ်လိုလဲဆိုလို့ရှိရင် live show ပြီးတည်းရတာပေါ့နော်ဒါကတော့ပြင်းနေပြီဒါပေမဲ့ပြင်းရလို့ပြေကုန်ပြီဆက်မတက်နိုင်တဲ့လူဆိုရင်ဆိုလို့ရှိရင်အိမ်ထဲမှာပဲနေပါအာသတင်းတွေလည်းနားစွပ်ပါပြီးတော့အပြင်တွေလည်းတော်တော်လာလာမလောက်ပါနဲ့အခုကအချင်းတွေကအရန်ဆိုးနေပါတယ်လို့ပြောရမှာပေါ့နော်ဒါကသတိလာပေးရခြင်းဖြစ်တယ်ဟိုစစ်ပွဲဖြစ်သွားပြီဆိုလို့ရှိရင်တော့မြို့ထဲကတော့နည်းနည်းတော့နေနေများတော့ပြည်စီမှာပဲတည်ချင်တယ်။ဟိုကြားတာတော့မြို့ထဲဖြစ်မှာလားမြို့ပြင်ဘက်ဖြစ်မှာလားမသိဘူးစစ်ပွဲကတော့ဖြစ်ဖို့ကရခိုင်တော့နည်းနည်းများတယ်။ဒါပေမဲ့သူတို့ဆွေးနွေးကြတယ်လို့ပြောတယ်ဆွေးနွေးတကယ်တော့အဆင်ပြေတယ်ဆိုလို့ရှိရင်တို့ပြည်သူကအဆင်ပြေတာပေါ့ကွယ်။အခုစစ်ပွဲဖြစ်တယ်ဆိုလို့ရှိရင်အရာအလုံးကသူတို့နိုင်တယ်။ရှုံးတာကပြည်သူတွေပဲရှုံးတာပြည်သူကပဲနစ်နာတာ။ဒါကြောင့်မလို့အလုံးမြို့ဆိုင်ပါကြပါသတင်းကိုနားဆွပါလို့ဒီနေရာမှာတခုပြောချင်တာကမျိုးနွေးဖြစ်မှာလားမျိုးပြင်ဖြစ်မှာလားဆိုတော့ညီလေးရေငါညီလေးလာရှုကဒေတာကန်တွေအားလုံးကိုအထူးအသိပေးချင်တာကလာရှုတိုင်းစစ်ဌာနချုပ်နဲ့အဝေးဆုံးမှာနေပါလာရှုမှာရှိတဲ့ပြည်သူစစ်တွေဆိုတဲ့အုတ်ချုပ်ရေးစီရေးဆံရပြင်းမှတ်များနဲ့ဝေးဝေးမှာနေပါလို့တခါတည်းပြောလိုက်ပါဘယ်နေရာမှာဖြစ်မှာလဲဆိုတာထက်ကျွန်တော်သတိပေးပါတယ်လာရှုံမြို့သူမြို့သားအပေါင်းတို့ဒေသခံအပေါင်းတို့ကျွန်တော်ညီကောင်မောင်တို့မှပြည်သူစစ်ကန်နေတဲ့ဤနေရာနေရှောင်ပေါ့စစ်တပ်နဲ့အဝေးဆုံးမှာနေပါဆန္ဒတော်ကြီးပြလမ်းဖြတ်ထားတယ်တဲ့ဟုတ်ပါတယ်အခုကတော့လမ်းတွေဖြတ်ထားလို့ပြီးပါပြီပြီးပါပြီလမ်းတွေအကုန်လုံးဖြတ်ထားပါပြီဘာလို့လဲဆိုလို့ရှင်စစ်ဖြစ်သွားမှာကိုကြောက်လို့တို့ကလာတိုက်မှာကိုကြောက်လို့လမ်းတွေအကုန်လုံးဖြတ်ထားပါတယ်ကြောက်လို့တကယ်တမ်းကျတော့တို့လမ်းဖြတ်ထားတယ်တကယ်တိုက်ချင်တဲ့လူကလာတိုက်မှာပဲအတီးကကလမ်းဖြတ်တာကဘသူစီကြိုးတက်ရောက်မှုရှိတယ်ဆိုလို့ရှင်ဒုက္ခပဲရောက်တာဖြစ်တယ်ပြည်သူတွေကပဲဒုက္ခတွေရောက်တာဖြစ်တယ်ကာလာမကြီးဓမ္မကြီးလိုက်ကားတွေတန်းစီလို့အရှိကြီးဟိုဘက်လည်းတော်များဒီဘက်လည်းတော်များအကုန်လုံးဒုက္ခရောက်တာဆိုတော့ပြည်သူတွေကပဲရှိတာတကယ်တမ်းစစ်ဖြစ်တာကတို့ဖြစ်တာဖြစ်တာဒုက္ခရောက်တာကသမင်းငတ်တာကအစမပြေဖြစ်တာကအားလုံးကပြည်သူတွေပဲဖြစ်တာဒါတော့တကယ်စိတ်မကောင်းပါဘူးအားလုံးကသတင်းနားဆွပြီးမှသွားလာကြပါဖို့အားလုံးသတင်းနားဆွပြီးတော့ခရီးသွားကြပါလို့တင်ပြချင်ပါတယ်ဟုတ်ပြီနော်အဲ့တော့စစ်တပ်ဟာကြောက်ချီးပန်းပြီးတော့လာရှုံမျိုးဝင်မျိုးတွေလမ်းနေဘူးအားလုံးဖျက်ဆီးပလိုက်ပါတယ်အားလုံးလည်းတွေ့ပြီနော်ပုံနဲ့အတိဒုက္ခရောက်နေကြပါအဲ့တော့သူတို့ဘလောက်ကြောက်ကြောက်ဘလောက်လမ်းနေဖြစ်ဖြစ်မရောက်ရောက်အောင်လာတိုက်မယ်ဆိုတဲ့အကြောင်းပြည်သူတွေကိုယ်တိုင်ကလည်းသိရှိနားလည်ပြီးဖြစ်ပါဒီဗီဒီယိုဖိုင်ကညီငယ်လေးဟာဒါရှိုးဒေတာကန်တယောက်ဖြစ်ပါโอเคနော်အတန်တွေကိုဓာတ်ရိုက်ပင်ဆက်ပေးတာဖြစ်ပါနောက်ထပ်တစ်ခုလာရှိုးဒေတာကန်ဆိုတဲ့ဒီကဘာထပ်ပြောသူရင်ဒီဘောကြောက်မဲ့လာရှိုးအထူးသတိထားပေးကြပါနော်နင်ငါတော့အစိုးရကြီးလည်းမြားမနေနေတော့အဲ့ဘက်ကရှိတဲ့တက်မတော်သားတွေအားလုံးလည်းမြားမနေကြတော့ပြည်သူစစ်တွေအားလုံးလည်းဖြန့်ပြီးမှသူတို့တွေရောအသေးချေမုံပေးကြပါလို့နော်လာရှုမှာတကယ်တကယ်နော်ကိုကန်2000ကိုကန်2000ကျော်တယ်လာရှုဘက်ကလည်းဖြန့်ထားတာလာရှုဘက်ကယောနီဆက်ကသူတို့မြင်တဲ့ဟာသူတို့အဲ့တော့ပြောချင်တာကဒါကတော့လာရှုမြို့ထဲမှာရှိတဲ့စစ်ခွေးတယောက်ရဲ့စစ်ခွေးမလေးတယောက်ရဲ့အော်တန်ပေါ့နော်အဲဒါသူသူတရင်ပြချက်အရကျွန်တော်တို့နားထောင်တာဖြစ်ပါအဲဆိုတော့ကြောက်မဲလာရှိုးတီဘောဟွန်းတရီထားကြပါဘာဒီလူလူပုံမှာတော့ကျွန်တော်တို့ဟာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေတိုင်းသားတပ်တွေဟာဘယ်တုံးအခါကမှကိုထိလက်ရောက်လက်ဖြားနေတော့ခိဖို့ရည်ရထားခြင်းမရှိပါဘူးဒါပေမဲ့ဖက်စစ်တပ်ကတော့အညိုတကြီးနဲ့ဘုံကျဲတက်ဖြတ်ရက်ဆက်ယွာမီရှုအိမ်မီရှုမြို့ရွာဖြတ်စည်းတွေကိုလုတ်ပါလိမ့်မယ်။ကဲနော်ခမတို့အတူတူထားမှာတော့ဖက်စစ်တက်ရဲ့ရန်ဖြစ်ပါ။ဟုတ်ပြီနော်။နောက်ဆုံးဗီဒီယိုကလစ်ကတော့ဒေတာခံတယ်။ဖက်စစ်တက်ကြောက်ချီးပန်းမှုကြောင့်ညီကဲ့သို့ဒုက္ခရောက်နေတယ်ဆိုတဲ့အခြေအနေဖြစ်တယ်။ကဲလာရှင်ရဲ့အခြေအနေကြည့်ပါဦးနော်။ကျွန်တော်အတန်ပိတ်တာသူကတချင်းနိုင်တယ်ဆို။နော်။ဒီမှာကားတွေတန်းစီပြီးတော့လမ်းတွေလမ်းတွေဖြတ်ထားတဲ့အတွက်
ตัวเนาะตัวพี่รอเพชรทานเนาะตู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 พี่รอเพชรทาน
ဒီလိုတဲယူနေရတဲ့အခြေအနေကလည်းဒီလမ်းတွေကိုဖက်စစ်တက်ကဖြတ်ထားတာဖြစ်တယ်ဆိုတော့အကြောင်းမြို့တိုင်းယွာတိုင်းကိုဖက်စစ်တက်နဲ့လေရင်ဖက်စစ်တက်ရဲ့တခုတည်းမြမရင်းကောင်တွေကတော့ဖြတ်စည်းလေးရှိတယ်ဆိုတော့အကြောင်းလေအထူးသတိပေးပါစစ်သားမြင်ရေးဝေးရှောက်တော့မဟုတ်တင်းနေလေအမန်ဒီရဲ့အေးအေးပီဒီအက်ပူပေါင်းတက်တင်တဲ့အတူဖက်စစ်တက်ကိုတမျိုးလုံးဝင်ရောက်ချေမုံကြောင်းလာရှုံမြို့
ဟုတ်ကြတော့ကကွီးစီကွီးတော့ပြတင်းလေးတစ်ချက်သွားပြီးတော့နားထောင်ကြည့်လာနော်ဝဲအတွေ့အကြုံမရှိသေးတဲ့ရဲဘော်ရဲမေဟိုးတဲ့အချမ်းပွဲစစ်ကောင်းဆောင်ရဲ့ပုံတွေကိုချိန်ပြီးတော့စက်ပစ်ခွဲမှာဇွန်လ9ရက်နေ့ကလေးကျင့်ပြီးခဲ့တယ်လို့တနက်ပစ်လေးကျင့်တာနော်တက်ရင်၃ထံမှာသိရှိရပါတယ်ခင်ဗျာရော့ပစ်ကောင်းမယ်ကွီးတော့ဒါပေမဲ့စုပေးဒံပေးစနစ်နဲ့ရဲဘော်ရဲမေတွေကိုလေးကျင့်ပေးကြတာကိုလည်းသိရတယ်ခင်ဗျာပုံကြည့်လိုက်ဟာကဲအမဆိုအစီဒီဒီအိုင်ဒီယာလေးကိုရတဲ့ဒီလက်ကျင်ရေးဘိုင်းကတောင်ရှိတဲ့လူတွေကိုလည်းလေးစားပါတယ်။နော်ဘာလို့ဆိုတော့ဓမ္မကပို့ပြီးစိတ်ကတက်ကြွမှာလေဟုတ်တယ်မလား။တားကိုစော်ကျင်နေကြတဲ့ပုံကိုစော်ဝင်ရတဲ့ဆိုတော့တော့အရာရှိမှာတဲ့နော်။ရှမ်းပြည်နယ်မြောက်ပိုင်းတွင်မြောက်ပိုင်းညီနောင်တပ်ဖွဲ့အားလာရှိုးမြို့အနီးသို့ရောက်ရှိလာပြီးဆိုတော့သတင်းများကြောင့်စစ်ကောင်စီကအရှေ့မြောက်တိုင်းစစ်ဌာနချုပ်အပါအဝင်တိုင်းတပ်ဖွဲ့များတွင်စစ်ရေးအရာပြင်ဆင်မှုများပြုလုပ်နေသည့်အပြင်တရုတ်နိုင်ငံတို့လက်ရှိအခြေအနေများနှင့်ပတ်သက်ပြီးအတိပေးတိုက်ကြားမှုများလုပ်နေကြောင်းနေပြည်တော်စစ်ဘက်တရင်အရင်ပြကနေတရင်ရရှိထားပါတယ်ခင်ဗျာနော်ကျွန်တော်ဒီချက်ပုံကတော့ TNN ၏စစ်တင်တဲ့အပတ်စဉ်65မှာတအောင်ရဲပုံများရဲ့ပုံဖြစ်ပါတယ်ခင်ဗျာနော်နော်လာကြည့်ပါဦးပုံကြည့်လိုက်ပါဒီကတော့တနင်္လာနေ့ပိုင်းဆင်းလိုက်အောင်ခင်ဗျာဟုတ်ကဲ့ပြီးတော့တနင်္လာနေ့တိုင်းကြွယ်ခက်ရည်ရေပူမြို့နယ်တွင်ကအားအကျန်းဖက်စစ်ကောင်စီတပ်ယာယီစခန်းကိုယူဟာ33ဒေါ်လာရေးပူပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာတဲ့စစ်ကောင်စီတပ်ကစစ်ကြောင်းမှုအပါ၄ရောက်ဒဏ်ရာရရှိသွားတယ်လို့ဒေါနာစစ်ကြောင်းကထုတ်ပြန်ထားပါတယ်ခင်ဗျာစစ်ကောင်စီတက်စစ်ကြောင်းမှုကတော့အတွင်းလူနာဖြစ်သွားတယ်လို့သိရှိရပါတယ်ခင်ဗျာပုံလေးကိုကြည့်လိုက်ပါစိတ်မကောင်းနည်းနည်းလို့ဟောစစ်ကြောင်းမှုလေးနည်းနည်းလို့စိတ်မကောင်းစစ်ကြောင်းမှုတန်ရာပဲရတာဦးပြီးတော့အတွင်းကျွန်တော်ကနည်းနည်းလောဘကြီးတယ်ဟောအတွင်းလေးပကိုးတိုင်းပေါက်ခေါင်းမြို့နယ်ကျိုးပင်ဝိုင်းကျေးရွာအုပ်စုတည်ကျေးရွာအုပ်ချုပ်ရေးမှုအတင်းဖြစ်တောင်းဝင်ယူထားတော့ပွားတီးတစ်ခတ်ခံရပြီးတည်ဆုံးသွားကြောင်းTKI ပြည်သူ့ကာကွယ်ရေးတပ်မတော်3301 PPDF တပ်ရင်းစစ်တော်ရေးနှင့်ကြံကြားရေးတာဝန်ထမ်းအထံကတင်ပြရှိပါတယ်။ဟုတ်အလားတူမန္တလေးတိုင်းစစ်ကူးမြို့နယ်တွင်စစ်ကောင်စီအတွက်အလုလုပေးနေတော့အငိမ့်စားဗိုလ်ကြီးအောင်ကိုကိုပြစ်ခတ်ခံရပြီးတည်ဆုံးသွားကြောင်းဒေတာကပြည်သူများကပြောဆိုထားပါတယ်ပုံဝင်ရှိပါခင်ဗျာနော်။ကဲအဲ့တော့ကျွန်တော်ကောင်မျိုးတွေနေရာတိုင်းအနှံ့ကိုကျွန်တော်တို့တွေချုံထမ်းဖို့ရည်ကြီးတယ်ဒါဟာစစ်ကောင်စီရဲ့တောက်တိုင်ကြီးပဲဖြစ်တယ်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တွေကလေပတ်နေတယ်ဆိုတာဒီလိုကောင်မျိုးတွေကနေအဓိကပံ့ပိုးနေလို့ဖြစ်တယ်အမှန်ပဲအမှန်ပဲဒီကစစ်ကောင်စီရဲ့တောက်တိုင်ကိုချိုးတိုင်းတော့စစ်ကောင်စီဘာမှမတတ်နိုင်ဘူးကြာနော်ကဲဒီတကားတော့ထိုင်းနိုင်ငံမဲဆောက်မြို့မှာတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လူလူကောင်းဆောင်တော်အောင်ဆန်းစုကြည်ရဲ့မွေးနေ့အကျိုးဘောလုံးပြိုင်ပွဲကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာဘောလုံးအသင်းဟာ18သင်းဝင်ရောက်ဆင်ပြိုင်ခဲ့ကစားခဲ့တယ်တဲ့ဒီဘောလုံးပြိုင်ပွဲရရှိလာတဲ့ရန်ပုံငွေတွေကိုတဲ့ Federal School ပညာရေးအကြောင်းကိုပေးအပ်သွားမှာလို့သိရှိရပါတယ်ခင်ဗျာပုံကိုကြည့်လိုက် Federal School တဲ့ဒီကြောက်ကောင်းပါတော့တော်တော်လိုင်းတို့ရရလေးတွေလုတ်ပြီးတော့ကိုညီပတ်ပိုးနေတာပေါ့နော်ဟုတ်ကဲ့ပါဘာလို့အခုကကျွန်တော်ကလေးတွေရဲ့အကြောင်းစာသင်ဖို့အတွက် Federal School အကြောင်းကိုလှူဒါန်းသွားမှာတဲ့ကဲကြည့်ရတဲ့နေရာကနေပြီးတော့ရမဝင်ရှာရတယ်လို့လုတ်ကြိုးပမ်းပြီးတော့အာတူးမှမြင့်တာတူးမှစေတနာဆိုလို့တယောက်နဲ့တယောက်ကုညီကြတာဗျာပြည်သူကပြည်သူကိုကုညီတဲ့ပွဲဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့လည်းဘယ်လိုပဲပြေးမှပြီးတော့လက်တွဲပြီးတော့အောင်ပွဲရတဲ့ဒီတွားမှာပေါ့နော်ဟုတ်ပါတယ်ခင်ဗျာမကွေးတိုင်းနှမောက်မြို့နယ်ကျွန်းဖုတ်ရွာနှင့်ကြောက်ဆယ်ရွာကြားတွင်အကျန်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား18ဦးတေဆုံးခဲ့ကြောင်းနတ်မောက်ကြားမျိုးပြပျောက်ကြားတပ်ဖွဲ့ညီရင်ရဲဘော်ကြားစိုးထံကနေတတိအမျိုးသားညီညီရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်မန်လေးကတပ်ရင်းဌာနတွေအားလုံး6လပတ်စုံကြီးအစည်းအဝေးကိုတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့ထိန်းချုပ်နယ်မြေတစ်ခုမှာဇွန်လ13ရက်နေ့ကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာပြည်သူ့ကာကွယ်ရေးတပ်မတော်မန်လေးရဲ့စစ်ဦးစီးအဖွဲ့ကဒီနေ့ထုတ်ပြန်ထားပါတယ်ခင်ဗျာပုံလေးကိုကြည့်လိုက်ပါကဲဒါဒါရီယာတက်တည်ရပါပြီနော်မန္တလေးတိုင်းအတွင်းမန္တလေးဒေသကိုစားပြုလူထုတိုက်ပွဲကော်မတီဖြစ်သည့်အာနာရှင်စနစ်စတင်ရေးပြည်တွင်းအင်အားများထိတ်ဆက်ညှိနှိုင်းရေးကော်မတီ
AFCC MDY ကကူညီဖေးမမှုလိုအပ်နေသည့်အကြမ်းဖက်စစ်တပ်၏ဖိနှိပ်မှုရွာမီးရှို့ခံရရောက်၏နေရက်စွန့်ပြေးထွက်ခွာရသည့်စစ်ဆောင်ပြည်သူများကိုဒေတာချီပြည်သူကာကွယ်ရေးအဖွဲ့ပကဖမား PDF တိုင်းရင်းတပ်ဖွဲ့များ၏ဝန်ရံကူညီပံ့ပိုးမှုများပြုလုပ်ပေးခဲ့ကြောင်းသိရပါတယ်နော်ဒါကျွန်တော်တို့နေမြေတွေမှာဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ဒေတာခံ PDF တွေပကဖတွေရဲ့ကူညီဝန်ရံမှုနဲ့အခုလိုမျိုးအဖက်တလန်းနိုင်တဲ့နေရာဆောက်ရှောက်ပေးကြအောင်လေးစားပါနဲ့ဒီဆောက်ကကျွန်တော်တို့ပြည်သူတွေလုံခြုံရေးအတွက်နော်ဝိုင်းကြိုးစားပေးကြပါလို့လေးတဲ့ပို့ပြီးတော့လည်းကြိုးစားတက်ပါလေဟုတ်ကဲ့နော်အဲတကယ်ဒီကတော့တာလီစောပါခင်ဗျာတာလီစောပါခံရတော့မြို့နယ်ရှိတဲ့စစ်ကောင်စီတိုင်ရင်းစခန်းလေးကို A ကတင်ပိုက်လိုက်ပြီးမောရဝင်ဂျူဟာမှုပုံမှုကြီးအပါဝင်တဲ့စစ်ကောင်စီတပ်မတော်ကိုတိုက်ဆုံးတယ်လို့အာခန်တတ်တော် A ကအတိပေးထုတ်ပြန်ထားပါတယ်ခင်ဗျာတိုက်ပွဲအတွင်းမှာတဲ့စစ်တပ်ရဲ့လက်နက်ခိုင်ရန်စစ်လက်နက်အတုံးတော်ပစ္စည်းများကိုသိစီရမိခဲ့တယ်လို့တဲ့စစ်သုံးမှန်အချုပ်ကိုလည်းဖမ်းဆီးရမိကြောင်းတင်းထုတ်ပြန်ထားပါတယ်ခင်ဗျပုံလေးကိုကြည့်လိုက်ပါတာလီစော့ပါခင်ဗျတာလီစော့ပါခင်ဗျဟုတ်ကဲ့ပါရခိုင်ပြည်နယ်မှာတော့တာလီစော့ပြီးသားပဲဗျာနော်ပဲခူးတိုင်းအောက်ဖို့မြို့နယ်ကမုန်းစဲအနီတာဝါတိုင်းရွာကိုစစ်ကောင်စီတပ်ထံခိုးလုံတွားသူခေါ်ဆောင်လာတဲ့အကြမ်းဖက်စစ်တပ်ကိုဇွန်လ12ရက်နေ့နဲ့အစောပိုင်းကမိုင်းဆွဲတိုက်ခိုက်ပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့မြေအောက်ကြောက်ကြားတပ်ဖွဲ့အုပ်ဖို့ထံကနေသိရပါတယ်တိုက်ပွဲ၃နာရီကြာဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သား9ယောက်တေဆုံးက6ယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့လည်းမန္တလေးတိုင်းမြင်းကြံမြို့ခမရ15တိုင်ရင်တို့ရဟတ်ရင်ဖြင့်ရိတ်ခခဲရမ်းများလာရောက်ပို့ဆောင်စဉ်ဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား4ဦးတေဆုံးခဲ့ကြောင်းမြင်းကြံခရိုင်အမှတ်8တိုင်ရင် NRDF တပ်ဖွဲ့တာဝန်ခံကိုလင်းလက်ထံကနေတရင်ရရှိပါတယ်ပုံကြည့်ပါနော်ကျွန်တော်တို့ဟိုလေပဲရှိတဲ့လေတက်ကလေနဲ့လိုက်ပြီးတော့ရိတ်ခပို့တဲ့ဟာကိုကျွန်တော်တို့ကဒရုန်းနဲ့ပြန်ကြည့်ရပါဗျာနော်အဲ့တော့လေပဲရှိတဲ့ကောင်ကြီးခံပေါ့လို့နော်ဒီကားတော့စကိုင်းတိုင်းကိုအလှည့်ပေးလိုက်ဦးမယ်ဗျာခုနကတော့ဟိုပါလေမြင်းညံဟုတ်ကဲ့ပြီးတော့ကျွန်တော်ဒီမှာစကိုင်းတိုင်းဘုဒ္ဓလင်မြို့နယ်စကိုင်းတိုင်းဘုဒ္ဓလင်ပြောတာနဲ့မုံရောင်အနောက်ဘက်နောက်မြောက်တိုက်ချက်တာနှာချုပ်နမခကာကေစကန်ကိုတိုက်ခဲ့ခံပြီးတဲ့နောက်ပိုင်းနဲ့စစ်ကောင်စီကလေချောင်းနဲ့တိုက်ခိုက်မှုပြုလုပ်ခဲ့ရာစစ်ဆောင်ဇနီးမောင်နဲ့နှစ်ဦးတိုက်ဆုံးခဲ့ကြောင်းဒေသခံထံမှသိရှိရပါတယ်ခင်ဗျာလေချောင်းပစ်ခတ်မှုကြောင့်တိုက်ခိုက်ခဲ့တော့ပြီးသူကျောအစိကူတာပေးနေတဲ့ပုံကြည့်ပါလားဒါကတော့လေချောင်းတက်ခဲ့လို့ထိခက်ခဲ့တဲ့ပြည်သူတချို့ကျွန်တော်တို့ဟို PDF ရဲဘော်တွေနဲ့အဲစေတာဝန်ယူထားတဲ့ဤကောင်မောင်တို့မတွေကစိကူတာပေးတဲ့ပုံပါခင်ဗျာဇနီးမောင်နဲ့နှစ်ဦးကတော့လေချောင်းတက်ခဲ့တဲ့နေရာမှာပဲအသက်ဆုံးရှုံးသွားပါတယ်ခင်ဗျာကဲဟိုကရင်နာဖို့ကောင်းပါလားကျွန်တော်တို့နိုင်ငံမှာနော်မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်နမခဤမြောက်ဖက်တမိုင်ခန့်အကွာရှိထီတော်တင်ရွာရှိအကျန်းဖက်စစ်တပ်ဤကာကင်းစကန်းကိုတိုက်ခိုက်ဆင်နွှဲပါအောင်ပွဲရပြန်လာတော့ចောင်းသားလက်ယုံတက်တော်တက်ဖွဲ့ဝင်များနှင့်ပူပေါင်းမဟာမိတ်စစ်ចောင်းကိုဒေတာပြည်သူများကဂုံပြုတ်ကျူဆိုခဲ့ចောင်းတည်ရပါတယ်ဝါနော်ပုံလေးကိုကြည့်တော့ဘယ်လောက်ကြက်တည်ရှိတယ်ဒါမှပြည်သူတူရဲကောင်းနေပါနော်ပြည်သူတွေဘ누구ကိုလက်ခံတယ်ဘယ်သူတွေကပြည်သူကိုအဓမ္မနော်အကြမ်းဖက်နေလဲဆိုတာမြေပြင်မှာဖြစ်ပေါ်နေတဲ့ဗကတိအရှိတရားတွေကဘယ်လိုမှညာလို့မရတဲ့တပ်ပြည်တွေမဖြစ်တယ်နော်ဒါတွေကိုကြည့်သွားပါဒါတွေကိုကြည့်လိုက်တာနဲ့ပြည်သူကဘယ်လောက်ဟိုဒီမိုကရေစီစနစ်ကိုရောက်ရှင်နေဖက်ဒရယ်ဆိုတဲ့စနစ်ကိုတွားကျင်နေဆိုတာအားလုံးသိပြီးသားဖြစ်ပါလိမ့်မယ်နော်စကိုင်းတိုင်းရေဦးမြို့နယ်ရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားသောနေရာများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရတဲ့စစ်သား3ဦးတိဆုံးခဲ့ကြောင်းရွှေဘိုခရိုင်အမှတ်14တိုင်ရင်ရေဦး PDF ထံမှတာဝန်ရှိသူ2ဦးစီမှသိရှိရပါတယ်ခင်ဗျာကဲပုံလေးကိုကြည့်ရပါမြန်မာနိုင်ငံတွင်အကြမ်းဖက်စစ်တပ်ရက်ဆက်ကြမ်းကြုတ်မှုများနှင့်မစင်မရှင်တိုက်ခိုက်မှုများကြောင့်မတန်ဆွမ်းလူဦးရေမြင့်တက်လာကြောင်းကုလသမဂ္ဂဆိုင်ရာမြန်မာတန်ဖိုးဆိုရတော့ကျွန်တော်ကပြောဆိုလိုက်ပါတယ်လေးစားပါတယ်ကြာဦးကျော်မိုးထွန်းကတော့ဒီနေ့ဒီအချိန်ခါထိကျွန်တော်တို့ပြည်သူဘက်ကနေတစ္ဆာရှိစွာနဲ့မမမမမရက်တည်နေတဲ့ခေါင်းဆောင်တွေထဲမှာတာအမတ်ကြီးဦးကျော်မိုးထွန်းတယောက်လည်းဖြစ်ပါတယ်နော်ဒီလိုခေါင်းဆောင်တွေရှိလို့ပဲကျွန်တော်တို့ကຫນွေဦးတော်နိုင်ရေးကဒီနေ့ဒီအချိန်ခါထိအချိန်ဟုန်ခေါင်းဆောင်ကျွန်တော်တို့တွန်းနိုင်တာဖြစ်ပါတယ်နော်ဒီလိုခေါင်းဆောင်မျိုးတွေအများကြီးလိုအပ်ပါတယ်ကျွန်တော်တကယ်အများကြီးလိုအပ်တယ်ဘာဖြစ်လို့လဲဆိုတော့အခုလက်ရှိကုလသမဂ္ဂမှာတကယ်ကိုမြန်မာအရေးကိုထက်ထဲဝင်ဝင်တည်အောင်အများအတိုင်းပြောဆိုပေးနေတယ်တာအမတ်ကြီးဦးကျော်မိုးထွန်းဒီတဲ့မကလည်းကျွန်တော်တို့တော်လိုက်ရေးအတွက်ပါဝင်ပြီးတော့ကျွန်တော်တို့ရဲ့ဆံပြပုတ်ကိုအဖြစ်ရှင်းရနေစနစ်တကျလောက်ဆောင်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးများကြီးတင်ပါတယ်။ဒီနေရာလေးတော့ကျွန်တော်တို့အဲ့လိုပြောနေသလိုပဲကျွန်တော်တို့အမှုပညာရှင်တွေကဆံပြပုတ်ကိုလည်းရှိပါလားဟုတ်လား။ဒိန်းတောင်တို့ဟာမဟုတ်လေ။အော်မသိပါဘူး။အဲ့ကောင်လေးကဟိုဟာလေး။အော်ဆံပြမဟုတ်ဘူး။ဆံပြမဟုတ်ဘူး။ဒီကောင်ကပေါ်ပြတာ။ပေါ်ပြတာ။ဆိုတော့ကအမှုပညာရှင်တွေမှာလည်းဆံပြပုတ်ကိုရှိတယ်ဖြစ်တယ်ကိုကျော်တို့တောင်းတို့ဟုတ်လား။ဟုတ်ပါတယ်။ကျွန်တော်တို့ဒီဘက်ကပါဝင်လာတဲ့ညီကောင်မောင်တို့မှာအားလုံးလည်းကျေးဇူးများကြီးတင်ပါတယ်။ဘာလို့ပဲပြောပြောကျွန်တော်တို့တည်သူနဲ့အတူအဖက်ဖက်ကနေဝိုင်းပြီးတော့လှုပ်ဆောင်ပေးရတဲ့ညီကိုမောင်တို့မှတောက်စီတိုင်းအောင်လည်းကျေးဇူးများကြီးတင်ပါတယ်လို့။နောက်ထိုင်းနိုင်ငံမှာရှိတဲ့ကျွန်တော်တို့ထောက်ဖို့ညီကိုတွေကိုစီတို့လို့ပေါ့နော်။ဟုတ်ကဲ့။ကိုစီတို့ထောက်ဖို့လုပ်နေတဲ့ညီကိုမောင်တို့မှတွေအားလုံးလည်းကျွန်တော်ကတော့ဖြစ်စီခြင်းနဲ့ဗျာအကုန်လုံးစွစီရုံးနဲ့လှုပ်ပြီးတော့
တစိတ်တဝဲနဲ့သွားနိုင်တော့ပူကောင်းတာပေါ့ကွာဟုတ်ပါတယ်စီးဆုံးချင်းအင်ရပါမယ်ကျွန်တော်တို့အဲ့တော့လောက်ခဲ့တဲ့လူတွေအားလုံးကလည်းကြီးကျော်ရအခုလူပညာရှင်တွေဆိုလည်းဒီတန်ဖိုးကမပြောက်တော့ပါဘူးဟုတ်ပါပါလေဗျာတော်လိုင်းပြီးတဲ့တနေ့ကျမှကောင်းကောင်းတည်ပါတော့အခုချိန်မှာတော့ကျွန်တော်တို့ကဟိုအနေစားချောင်းတဲ့လူကတော့ဗျာအနေစားချောင်းတဲ့ဘက်အချမ်းမှာနေပြီးတော့အဲတော်လိုင်းရို့ကိုမတိလိုက်ဖာတာနေတဲ့လူကနေတယ်တော်လိုင်းရို့ပြန်တိုက်ခိုက်တဲ့လူကတော့တိုက်ခိုက်တယ်ဟုတ်ပါတယ်အဲ့တော့အဲ့ဒီလူတွေရဲ့နောင်ထအချိန်ဆိုတာတော်လိုင်းပြီးတဲ့ကာလကျရင်တည်ရပါလိမ့်မယ်ဒါကြောင့်မလို့လောက်နေတဲ့လူတွေပါဝင်နေတဲ့လူတွေအနေနဲ့စိတ်ဓာတ်မကျဖို့ပဲကျွန်တော်တို့ပြောချင်ပါတယ်ကျွန်တော်စီးလုံးညီညွတ်နိုင်တဲ့နေ့တော်လိုင်းရို့အဆုံးတက်တဲ့နေ့ပါပဲအဲ့တော့ကဲဒါတော့ UC ကွေးတော်စီစဉ်မှာပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะဟုတ်ကဲ့အစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်မှကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ